England Premier League, Italy Serie A, Spain La Liga ni, tengah malu apa bolong beri uji si budak. Chase application download sudah lepa. North Korea ကောင်းဆောင် Kim Jong Un ရဲ့နျူကလ িয়ার နဲ့လက်လက်ထုတ်လုပ်ရေးစီမံကိန်းတွေဟာတိုးတက်နေပြီဖြစ်တယ်လို့ဂျိုဒူကနေရရှိတဲ့ဓာတ်ပုံတစ်ခုကတက်တည်ပြလာခဲ့ပါတယ်။ North Korea ကောင်းဆောင် Kim Jong Un ရဲ့လက်လက်စီမံကိန်းတွေဟာလှုပ်ဝဲလှုပ်ဆောင်နေခဲ့တာဖြစ်ပြီးအစောပိုင်းကနိုင်ငံတကာသတင်းတွေရဲ့ဖော်ပြချက်မှာဒီအခြေအနေကိုကမ္ဘာ့ကုလသမဂ္ဂကလည်းသိရှိထားပြီးဖြစ်တယ်လို့ဆိုပါတယ်။ဂျိုဒူကနေရရှိထားတဲ့ဓာတ်ပုံရ Kim Jong Un ရဲ့နျူကလ িয়ার အဆောက်အုံတွေအတွင်းမှာနျူကလ িয়ার ဒုံးလက်နက်သစ်လုပ်ငန်းစဉ်တွေဟာတိုးတက်နေတဲ့အရေးအယောင်တွေရှိနေပါတယ်။နော်ကိုရီးယားနိုင်ငံဟာအခုလိုနျူကလ িয়ার လက်နက်တွေပိုင်ဆိုင်ထားတာကြောင့်ကမ္ဘာအလယ်မှာလူရိုသေရှင်ရိုသေဖြစ်နေကြတာဖြစ်တယ်လို့နော်ကိုရီးယားကောင်းဆောင် Kim Jong Un ကပြီးခဲ့တဲ့ဇွန်လအတွင်းကပြောကြားထားပြီးနျူကလ িয়ার လက်နက်သာမရှိရင်နော်ကိုရီးယားနိုင်ငံဟာအခုလောက်ထိရပ်တည်နေဖို့မလွယ်ကြောင်းကိုထုတ်ပေါ်အသိပေးထားပြီးဖြစ်ပါတယ်နော်ကိုရီးယားနိုင်ငံဟာနျူကလ িয়ার လက်နက်စမ်းသပ်မှုအဖြစ်2006ခုနှစ်2009ခုနှစ်နဲ့2013ခုနှစ်တွေမှာတစ်ချိန်စီ2016ခုနှစ်မှာနှစ်ချိန်နဲ့2019ခုနှစ်မှာတစ်ချိန်စုစုပေါင်း6ချိန်အထိစမ်းသပ်ထားပြီးဖြစ်ပါတယ်ဒီစမ်းသပ်မှုတွေကြောင့်မြင်းကလေးအသေးစားလောက်ကမှုတွေဖြစ်ပေါ်ခဲ့ပြီးနိုင်ငံတကာကလည်းနော်ကိုရီးယားနိုင်ငံရဲ့နျူကလ িয়ার လက်နက်စမ်းသပ်မှုကိုအထူးသတိပြုမိခဲ့ကြပါတယ်။အခုကမှသံစံသတင်းဌာနကနိုင်ငံတကာနျူကလ িয়ার အထူးထောင်လိုင်းရေးအဖွဲ့တွေရဲ့ဖော်ပြချက်ကိုကိုးကားပြီးနော်ကိုရီးယားနိုင်ငံဟာအမေရိကန်နိုင်ငံအပါအဝင်အနောက်နိုင်ငံအတော်များများကိုနျူကလ িয়ার လက်နက်တွေနဲ့အစင်သည့်ချိန်ရွယ်ထားကြောင်းဖော်ပြလာခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါဦးเนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်